1996ခုနှစ်မြန်မာနိုင်ငံတရားစင်ထောင်စာမျက်နှာ56ဦးလာမြင့်နဲ့ဒေါ်တင်တင်ဝင်းပါရှေကွယ်လွန်သူဒေါ်မြတ်တန်းဤသာသမီတရားဝင်ကိုယ်စားလှယ်များဤစင်ထောင်အော်ဒီယိုဘုတ်ကိုထက်တန်းရှင်နေဦးအောင်ခိုင်ဦးထက်တန်းရှင်နေတော့ပြပြဖြူနေတရားလွတ်တော်ရှင်နေဦးထိန်လင်းဦးရမီတာအစုမစီစဉ်ဆောင်ရွက်ပြီးဒေါ်သိတ်တီဝင်းမှဖတ်ကြားခြင်းဖြစ်ပါသည်တရားမအထူးယူခံမှုတရားရုံးချုပ်တရားသူကြီးချုပ်ဦးအောင်တိုးတရားသူကြီးများဖြစ်ကြသောဦးကျော်ဝင်ဦးအောင်မြင့်ဦးတန်းဖေဦးတင့်အောင်နှင့်ဦးတင့်ထွန်းနိုင်တို့ဤရှေတွင်ဦးလာမြင့်နှင့်ဒေါ်တင်တင်ဝင်းပါရှေကွယ်လွန်သူဒေါ်မြတန်ဤသားသမီးတရားဝင်ကိုယ်စားလှယ်များ1960ပြည်နှင့်မြို့ပြဆိုင်ရာငားရန်ခါကြီးကျက်ရေးအဥရေပုံမှစနစ်ပုံမှခွဲ1ကကြီးပထမပိုင်းနှင့်ဒုတိယပိုင်းပုံမှစနစ်ပုံမှခွဲ1ကငယ်တို့အရာတရားဆွဆူခြင်းအင်ရှင်သည်တူထပ်ပိုလျင်အင်ရှင်အားလုံးကအင်္ဂါအား notice စာပေးရန်လိုမလိုအင်ရှင်တူကပေးသည့် notice စာသည်တရားဝင်မွင်ဆုံးဖြတ်ချက်ဦးဘဘာနှင့်ဒေါ်ကျင်းရွှေတို့ကွယ်လွန်ပြီးနောက်အချင်းဖြစ်ဥပစာသည်ဥဘိုလ်သိန်းနှင့်ဥဘိုလ်တောင်းတို့ပူရဲပိုင်ဆိုင်သည့်အမွေဆိုင်ပစ္စည်းဖြစ်လာသည်၎င်းတို့နှစ်ဦးလုံးသည်မိဘများကွယ်လွန်ပြီးနောက်ဦးလာမြင့်၏အင်ရှင်များအဖြစ်သို့ရောက်ရှိလာသည်အင်ရှင်သည်တဦးထပ်ပိုလျင်အင်ရှင်အားလုံးကအင်္ဂါအား notice စာပေးမှပစ္စည်းလွှဲပြောင်းရေးအဥရေပုံမှ131အရာငှားရမ်းခြင်းကိုဖျက်တောက်နိုင်မည်ဖြစ်သည်အရှင်သည်တဦးထပ်ပိုလျင်အားလုံးက notice စာပေးရန်ဥပဒေသားကိုမြန်မာနိုင်ငံတရားရုံးအားလုံးကအစဉ်တစိုက်လိုက်နာခဲ့ကြသည်ယခုအမှုတွင်ဒေါ်မြတ်တန်တဦးတည်းက notice စာပေးခဲ့ခြင်းမှာတရားမဝင်ချေ1960ပြည်နှင့်မြို့ပြဆိုင်ရာငားရန်ခကြီးကျက်ရေးအဥပဒေအရဆွဲဆိုသောအမှုများတွင် notice စာသည်အမှု၏အခြေခံအုတ်မြစ်ဖြစ်ရာ notice စာတရားမဝင်နှင့်အမှုမှာအောင်မြင်အကြောင်းမရှိနိုင်တော့ပေအယူခံကျက်လို့အတွက်ဥဆုံးမြင့်နှင့်တရားချုပ်ရှင်နှင့်အယူခံတရားပြိုင်များအတွက်ကိုတိုင်းမန္တလေးတိုင်းတရားရုံး1989ခုနှစ်တရားမကြီးမှုအမှန်419အရှိမြောက်တွင်ဒေါ်မြအတန်းကကိုစလဲဥဘိုတန်းဖြင့်အယူခံတရားလို့ဦးလာမြင့်အပေါ်မန္တလေးမြို့အောင်နန်းရိပ်သာအနောက်အကွက်အနံပတ်964ဥပိုင်အမှန်83စီပင်သားရဥပိုင်အမှန်83မြင်းဆောင်1မြေနှင့်မြေပေါ်ရှိအငားထသောအိမ်ကိုတရားလိုပိုင်ပြီးဦးလာမြင့်အားအငားထခဲ့ကြောင်းဦးလာမြင့်သည်ရင်းမြေပေါ်တွင်အိမ်တလုံးထပ်ဆောက်လုပ်ထားကြောင်းဦးလာမြင့်အား၎င်းဆောက်လုပ်ထားသည့်အိမ်ကိုဖျက်သိမ်း၍ငားရမ်းထားသည့်အိမ်မှထွက်ခွာပေးရန်1960ပြည်နှစ်မြို့ပြဆိုင်ရာငားရမ်းခါကြီးကျက်ရေးအဥပဒေအရတရားဆွဲဆိုရာမန္တလေးတိုင်းတရားရုံးက1960ပြည်နှစ်မြို့ပြဆိုင်ရာငားရမ်းခါကြီးကျက်ရေးအဥပဒေပုံမှစနစ်ပုံမှခွဲ1ကကြီးပထမပိုင်းနှင့်ဒုတိယပိုင်းတို့အရ၎င်းပုံမှစနစ်ပုံမှခွဲ1ကငယ်အရ၎င်းအနိုင်ဒီဂရီချမှတ်ပေးခဲ့သည်ဦးလာမြင့်ကမန္တလေးတိုင်းတရားရုံး၏စီရင်ချက်နှင့်ဒီဂရီကိုမကျေနပ်၍တရားရုံးချုပ်မန္တလေးရုံးထိုင်တွင်1991ခုနှစ်တရားမပထမအယူခံမှုအမှတ်900အယူခံဝင်ရာ1960ပြည့်နှစ်မြို့ပြဆိုင်ရာငားရမ်းခကြီးကျက်ရေးအဥရီပုံမှစနစ်ပုံမှခွဲ1ကငယ်အရာချမှတ်ထားသောဒီဂရီကိုပယ်ဖျက်၍စနစ်ပုံမှခွဲ1ကကြီးပထမပိုင်းနှင့်ဒုတိယပိုင်းတို့အရာချမှတ်ခဲ့သည့်ဒီဂရီကိုဆက်လက်အတည်ပြုပေးခဲ့သည့်ဖြင့်ဦးလာမြင့်ကတရားစီရင်ဥပဒေပုံမှန်6အရာအထူးယူခံဝင်ခွင့်ပြုရန်1992ခုနှစ်တရားမအထွေထွေလျှောက်လွှာအမှန်620အထူးကိုတင်သွင်းသည့်အခါအောက်ပါပြဿနာများကိုစုံကြီးခုံရုံးဖြင့်ကြားနာဆုံးဖြတ်ရန်လက်ခံခဲ့သည်တဲ့အချင်းဖြစ်အမှုတွင်ကျေလို့တူရဲမှတဲပြိုင်အပေါ် notice စာပေး၍တရားဆွဆုခဲ့ခြင်းမှာဥပဒေအရမှန်ကန်ခြင်းရှိမရှိနှင့်ကျေလို့နှင့်တဲပြိုင်တို့အကြားအင်ရှင်အင်္ဂါဆက်သွယ်မှုရှိမရှိနှင့်တဲပြိုင်အပေါ်1960ပြည့်နှစ်ငားရမ်းခကြီးချက်ရေးအဥပဒေအရဒီဂရီချမှတ်ခြင်းပြုနိုင်မပြုနိုင်3ဥပိုင်အမှန်83မြင်းဆောင်1ပေါက်သောမြင်းနှင့်ရင်းမြေပေါ်ရှိအဆောက်အဦးပိုင်ဆိုင်မှုကိုအခြေပြု၍ဆွဲဆိုသောမှုတွင်ဥပိုင်အမှန်83မြင်းဆောင်2နှင့်ဆက်လျင်၍ဒီဂရီချမှတ်ပေးထားခြင်းသည်ဥပဒေအရမှန်ကန်မှုရှိမရှိမူလအမှုတွင်အယူခံတရားလိုဦးလာမြင့်ကအခြားခြေပါချက်များအပြင်တရားလိုဖမ်းမပေးပို့သော notice စာသည်ဥပဒေနှင့်မညီကြောင်းခြေပါခဲ့သည်အချင်းဖြစ်ဥပစာကိုအယူခံတရားလိုဦးလာမြင့်၏မိဘများဖြစ်ကြသောဦးထွန်းစိန်နှင့်ဒေါ်မြတို့လက်ထက်ကစ၍အယူခံတရားပြိုင်များ၏အဖိုးအဖွားများဖြစ်ကြသည့်ဦးဘဘာနှင့်ဒေါ်ကျင်းရွှေတို့ထံမှငါရဲနေထိုင်ခဲ့ကြသည်ဆိုသောအချက်မှာနှစ်ဖက်အငင်းမပွားခဲ့ကြချေ
ယခုအခါမူလအင်ရှင်နှင့်မူလအင်ငါများကွဲလွန်သွားခဲ့ကြပြီးဖြစ်သည်။အယူခံတရားလိုဥလာမြင့်သည်မူလအင်ငါဥထွန်းစိန်နှင့်ဒေါ်မြတို့ဤသားဖြစ်သည်။ဥအောင်မောင်လူပြကြည်ဤထွက်ချက်အရာမူလအင်ရှင်ဥဘဘာနှင့်ဒေါ်ကျင်းရွှေတို့တွင်သားနှစ်ဦးရှိရာ၎င်းတို့မှဥဖို့သိန်းနှင့်ဥဖို့နီတို့ဖြစ်ကြပြီးယခုအခါဥဖို့နီမှကွဲလွန်သွား၍ဥဖို့သိန်းတဦးတည်းသာအသက်ရှင်လျက်ရှိရှိသည်အချင်းဖြစ်ဥပဇာသည်ဥဘုတောင်ဤအမည်ပေါက်ရရှိသည်တရားလိုတော်များတန်ဤကိုယ်စလဲဥဘုတန်ကဥဘုနီနှင့်ဥဘုတောင်မှာတဦးတည်းဖြစ်ပြီးဇာတာတွင်ဥဘုတောင်ဟု၎င်းအမျိုးသားမပုံတင်တွင်ဥဘုနီဟု၎င်းဖော်ပြထားသည်ဟုအဆိုရှိသည်၎င်းပြင်ဥဘုတောင်ကဥဘုနီသည်၎င်းဤဖခင်ဖြစ်ကြောင်းတော်များတန်မှာသူဤမိခင်ဖြစ်သည်ဟုအဆိုသည်အချင်းဖြစ်ဥပဇာကိုဒေါမြတန်ဤခင်မုံဥဘုံဤတူတဲ့မပိုင်မဲဥဘုတ်သိန်းလဲအတူပိုင်ဆိုင်၍နုတ္တစာကိုဒေါမြတန်တူတဲ့ကပေးခဲ့ခြင်းသည်ဥပရိနေမညီကြောင်းယူခန်တဲလိုဖတ်မှအဓိကထားတင်ပြခဲ့သည်ယူခန်တဲပြန်များဖတ်မှမြည်သူများမလားချေယူခန်တဲပြန်များဖတ်ကအချင်းဖြစ်ဥပစာကိုဥဘုတ်သိန်းကဥဘုတ်တောင်းခေါ်ဥဘုန်ဤအားဆွလော့ပေးခဲ့ပြီးဖြစ်ကြောင်း21ရက်9လ89ရဲ့ဆွဲပါစာချုပ်မိတူကိုတင်ပြခဲ့သည်သို့သောထိုစာချုပ်ကိုတသိခံထောက်ထားဖြင့်တရားရုံးကလက်မခံရသေး၍တရားမြတ်စွာအဆုံးဖြတ်ပြုနိုင်ရန်လုံထုံးလုံးနည်းနှင့်အညီတသိခံထောက်ထားဖြင့်လက်ခံရယူပြီးပြန်လည်တင်ပြရန်မူလယုံအားညွှန်ကြားခဲ့သည်မူလမန္တလေးတိုင်းတရားရုံးကကိုဘိုတန်အားစစ်ဆေးပြီးအဆိုပါ21ရက်9လ89ရဲ့ဆွဲပါစာချုပ်ကိုတသိခံစာမြင်ဆွဲအဖြစ်လက်ခံခဲ့သည်ရင်းစာချုပ်တွင်အချင်းဖြစ်ဥပစာကိုမူလကဥဘုတ်သိန်းနှင့်ဥဘုတ်တောင်ခေါ်ဥဘုတ်နီတို့ဤမိခင်တို့ချင်းရွှေအမိဘပိုင်ဆိုင်ခဲ့ကြောင်းမိဘနှစ်ပါးကွဲလွန်ပြီးနောက်အချင်းဖြစ်ဥပစာကို၎င်းတို့ညီကိုနှစ်ဦးကပူတဲ့ပိုင်ဆိုင်ခဲ့ကြကြောင်းဥဘုတ်သိန်းကအချင်းဖြစ်ဥပစာတွင်၎င်း၏ပိုင်ဆိုင်ခွင့်အားလုံးကိုစွန့်လွှတ်ခဲ့၍ဥဘုတ်တောင်ခေါ်ဥဘုတ်နီတို့ဦးတဲ့ပိုင်ဖြစ်ကြောင်းစသည့်ဖြင့်ဖော်ပြထားသည်ဥပုတ်တန်ဤအထွက်ချက်အရာဥပုတ်သိန်းနှင့်ဥပုတ်တောင်းတို့ဤမိခင်တို့ချင်းရွှေသည်1965ခုနှစ်တွင်ကွယ်လွန်ခဲ့ပြီးဖခင်ဥပပါမှာ1989ခုနှစ်ကြာမှကွယ်လွန်ခဲ့သည်ဥပုတ်သိန်းနှင့်ဥပုတ်တောင်းတို့သည်မိဘများကွယ်လွန်သွားကြ၍၎င်းတို့နှုတ်အမွေဆက်ခံရရှိသည်ဟုဆိုက21ရက်9လ89ရက်ဆွဲပါဆွလွန်စာချုပ်တသိခံစာမြင်ဆွဲကိုထုတ်ဆိုခဲ့ကြခြင်းဖြစ်သည်ထိုစာချုပ်ထုတ်ဆိုခြင်းကဖခင်ဥပပါမကွယ်လွန်သေး၍ထိုစာချုပ်သည်တရားမွင်ပေထိုစာချုပ်တရားမွင်၍အချင်းဖြစ်ဥပစာကိုဥပုတ်တောင်းတူတဲ့ပိုင်ဆိုင်ခွင့်မရနိုင်ပေဥပပါနှင့်ဒေါ်ကျင်းရွှေတို့ကွယ်လွန်ပြီးနောက်အချင်းဖြစ်ဥပစာသည်ဥပုတ်သိန်းနှင့်ဥပုတ်တောင်းတို့ပူးတွဲပိုင်ဆိုင်သည့်အမွေဆိုင်ပစ္စည်းဖြစ်လာသည်၎င်းတို့နှစ်ဦးလုံးသည်မိဘများကွယ်လွန်ပြီးနောက်ဥလာမြင့်၏အင်ရှင်များအဖြစ်သို့ရောက်ရှိလာသည်အင်ရှင်သည်တဦးထပ်ပိုလျင်အင်ရှင်အားလုံးကအင်ငါအားနုတ္တစာပေးမှပျက်စီးလွပြောင်း၏အဥရေပုံမှ131အရာငှားယမ်းခြင်းကိုဖျက်တောက်နိုင်မည်ဖြစ်သည်အင်ရှင်သည်တဦးထပ်ပိုလျင်အားလုံးကနုတ္တပေးရန်ဥပဒေတာကိုမြန်မာနိုင်ငံတရားရုံးအားလုံးကအစဉ်တစိုက်လိုက်နာခဲ့ကြသည်ယခုအမှုတွင်ဒေါ်မြတန်တဦးတည်းကနုတ္တစာပေးခဲ့ခြင်းမှာတရားမွင်ချေ1960ပြည့်နှစ်မြို့ပြဆိုင်ရာငားယံခကြီးချက်ရေးအဥရေရဆွဲဆိုသောအမှုများတွင်နုတ္တစာသည်အမှု၏အခြေခံအောက်မြင့်ဖြစ်ရာနုတ္တစာတရားမွင်လင်းအမှုမှာအောက်မြင့်ရန်အကြောင်းမရှိနိုင်တော့ပေတို့ဖြစ်ရာအထူးခုံရုံးကထုတ်ခဲ့သည့်ပြဿနာတစ်ကိုအချင်းဖြစ်အမှုတွင်တရလို့တဦးတည်းမှာတရားပြန်အပေါ်နိုတစ်စာပေး၍တရားဆွဲဆိုခြင်းမှာဥပဒေအရမှန်ကန်ခြင်းမရှိဟုဖြေဆိုလိုက်သည်ပြဿနာတစ်ကိုဖြေဆိုပြီး၍ကြံပြဿနာ2နှင့်3ကိုဖြေဆိုရန်မလိုတော့ချေထို့ကြောင့်ဤအထူးယူခံမှုကိုခွင့်ပြု၍မူလတရားရုံးနှင့်တရားရုံးချုပ်မနှင်းယုံတိုင်းတို့ကအယူခံတရလို့ဥလာမြင့်အပေါ်1960ပြည်နှစ်မြို့ပြဆိုင်ရာငားယံခကြီးချက်ရေးအဥရေပုံမှာစနစ်ပုံမှောက်ခွဲတက်ကကြီးပထမပိုင်းနှင့်ဒုတိယပိုင်းတို့အရချမှတ်ခဲ့သောစီရင်ချက်နှင့်ဒီဂရီတို့ကိုပယ်ဖျက်လိုက်ပြီးနောက်ယူခန်တေပင်များဆွဲဆိုသည့်အမှုကိုတရားရုံးအစစ်စင်စိန်တကွာပါလာလိုက်သည်ရှင်းနေကကြက်300သတ်မှတ်သည်